Hello, my beloved. Today, the building is a palace. Today, the American nation is the New York City. Ma, she the Brooklyn Bridge. A go pure map. Pare. Now, my beloved. Ma, today the CMC vlog channel. Go subscribe. Look below. Ma, subscribe. The Brooklyn Bridge. Ka, tu ma the South. Are the ka the stretch. Ka palace. The stone arches. Ba na. Come the chow ne. The out can. Today. ဟိုစောက်တဲ့ဟာကဒီစတုန်းအာချစ်ပေါ့နော်ဒီအောက်ခံကြောက်နေစောက်ထားတာများတယ်သူ့ရဲ့အပေါ်မှာပါရှိလဲဆိုတော့ကျွန်တော်ဒီ 6 လိန်သွားပေါင်းဟာတသိန်း1600ပေးခဲ့ရှိမယ်ပြန်မြပါတော့နော်ပြီးရင်လူသားလူလာကအလုံးပေါင်း3000ရှိမယ်နောက်တစ်ခုကကြတော့ဒီ The main span ga chano 1535 ဖြစ်ရှိမယ်ကလီယရန့်အလက်ဆန်ဒါဒါကလီယရန့်ပေးရှိကကြတော့1350ငါးပဲရှိတယ်ပေါ့နော်ဒီဘရုတ်ကလင်းဘရစ်ကိုဒီဇိုင်းလုပ်တဲ့သူကတော့ဒီဂျွန်အေရိုပလင်းလို့ခေါ်တယ်သူကဘယ်နှစ်ခုနှစ်မှာစဆောက်လဲဆိုတော့1800ကျော်ဆက်6ခုနှစ်မှာစဆောက်ပြီးတော့ဘယ်အချိန်မှာပြီးသွားလဲဆိုတော့1860ခုနှစ်မှာပြီးသွားတယ်ပေါ့နော်ဒါကဘာမျိုးစားလဲဆိုတော့ဒီအချိန်မှာဒီအဲ့ဒီအချိန်တော့အတွင်းမှာ
သားရဲ့စပန်ပေါ့စပန်ရဲ့ elevation elevation အမြင့်ကအရင်ဒီ elevation အမြင့်ကြောင့်အမြင့်ရယ်နောက်ထပ်ကကြတော့ဒီကန်းဆက်တွေမှာရှိတဲ့ဒီ low lying shores တွေအဲ့ဒါတွေကြောင့်ဒီတံတားရဲ့ကြံတဲ့အပိုင်းကဒီမြို့ရဲပေါ့နော်မြို့ရဲဒီ inland ဒီတဲ့အထီကိုတော်တော်များများရောက်သွားတယ် sloping down ဖြစ်သွားတယ်ဆိုတော့နည်းနည်းလေးမသိမ့်မပြေဘူးဆိုတော့ပုံစံမျိုးပေါ့နော်ဒီမြစ်ကဲတစ်ဖက်တစ်ချက်မှာ sloping down ဖြစ်သွားတယ်နောက်တစ်ခုကကြတော့1944ခုနှစ်နဲ့1954ခုနှစ်မှာသူကအစင်းမြင့်တင်မှုတွေထပ်လုပ်တယ်ပေါ့နော်အဲ့ဒီအချိန်မှာသူကဘာတွေဖယ်ပလိုက်လဲဆိုတော့ဒီယထာတန်လန်းပေါ့နော် railroad နဲ့ဒီ trolley trucks တွေကိုဖယ်လိုက်တယ်ဒါအစင်းမြင့်တင်မှုတွေအဲ့ဒါတခုအဲ့ဒီမှာသူလုပ်ခဲ့တဲ့ဒီ contract တွေမှာအစင်းစင်းရှိသွားတယ်ပေါ့နော်1998နဲ့2000ခုနှစ်မှာကြတော့ဒီ redecking contract ဆိုပြန် decking နေနဲ့ပတ်သက်လို့ပြန်ပြီးအစင်းမြင့်တင်တဲ့ဟာကြတော့ဒေါ်လာ38 million လောက်ကုန်သွားမယ်အဲ့ဒီကနေမှတစ်ဆင့်အကြားထဲမှာဒီကျွန်တော်တို့ဒီ contract နှစ်ခုလောက်သွားမယ်နောက်တစ်ခုကကြတော့ contract 6A ဆိုတာရှိတယ်သူကကြတော့ဒီဘာကိုပြန်လုပ်မှာလဲဆိုတော့ stone masonry walls ပေါ့ဒီတရားရဲ့ချင်းကပ်လမ်းမှာအောက်ခံတစ်ခုအနေနဲ့ထားထားတဲ့ဒီနံရံတွေပေါ့နော် stone masonry wall တွေကို rehabilitation ပြန်လုပ်တဲ့လုပ်ငန်းကကြတော့သူက18 million dollar လောက်ကုန်သွားမယ်ပေါ့နော်ဒါဒီ brook ဒီနေ့ပြောချင်တာကဘာလဲဆိုတော့ဒီ brooklyn brick နဲ့ပတ်သက်တဲ့အချက်အလက်လေးတွေကိုကျွန်တော်ကဘူးတရရအောင် sharing လုပ်ပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်